မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ကို Instagram ကနေပြီးတော့အသက်ထွက်လာတဲ့ social media platform တစ်ခုဖြစ်တဲ့ THREADS Thread လို့ခေါ်တဲ့ application တစ်ခုနဲ့မိတ်ဆွေတို့ကိုကျွန်တော်မျှဝေမိတ်ဆက်တင်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ application ဟာသူ့ကိုထုတ်လုပ်တဲ့အချိန်ကစပြီးတော့ကျွန်တော်တို့ download ဆွဲသူအရေးအတွက်ပေါင်းဟာ10 သန်းလောက်ရှိသွားဖြစ်ပါတယ်ဒါ9နာရီတွဲမှာ10 သန်းလောက် download ဆွဲသွားခြင်းဖြစ်ပါတယ်ခင်ဗျာဒီ application ဟာဆိုရင်ကျွန်တော်တို့ Facebook ကနေပြီးတော့ Twitter ကိုရှင်ပြိုင်လို့ရအောင်ဆိုပြီးတော့ထုတ်လုပ်လိုက်တာလို့ကျွန်တော်တို့သိလာသိရှိရပါတယ်ခင်ဗျာကျွန်တော်တို့ကဒီမှာဗီဒီယို9မိနစ်လောက်အထိကျွန်တော်တို့တင်လို့ရမှာဖြစ်ပါတယ်စာလုံးအရေးအတွက်900လောက်ရှည်တဲ့ရတဲ့ post တွေကိုကျွန်တော်တို့တင်လို့ရမှာဖြစ်ပါတယ်ဒီ trend ဖြစ်နေတဲ့သတင်းအချက်အလက်တွေကိုအချိန်နဲ့တပြေးညီဖတ်ရှုဆွေးနွေးနိုင်ပြီးတော့ကျွန်တော်တို့ရဲ့ Instagram account နဲ့ login ဝင်ရမှာဖြစ်ပါတယ်ကျွန်တော်တို့တင်တဲ့ post တွေမှာ link တွေဓာတ်ပုံတွေကိုလည်းပဲကျွန်တော်တို့တင်လို့ရပါတယ် application လေးကို download ဆွဲပြီးတော့ဘယ်လိုစတင်အသုံးပြုရမလဲဆိုတာကိုမိတ်ဆွေတို့ဒီကနေ့မှာမျှဝေတင်ပြထားပါတယ်ခင်ဗျာ Android ဖုန်းတွေအတွက်ကတော့ကျွန်တော်တို့ Google Play Store မှာသွားပြီးတော့ download ဆွဲနိုင်ပြီး iOS တွေအတွက်ကတော့ App Store မှာသွားပြီးတော့ download ဆွဲလို့ရပါတယ်ခင်ဗျာ Android ဖုန်းနဲ့ကျွန်တော်နမူနာလုပ်ပြမှာဖြစ်ပါတယ် Play Store ကိုဝင်လိုက်ပါခင်ဗျာဟောဒီ application လေးတွေရှားတဲ့နေရာမှာ THREADS Threads ဆိုပြီးတော့ကျွန်တော်တို့ကရိုက်ပြီးတော့ရှားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ဟောဒီ application လေးဖြစ်ပါတယ်ဒီ application လေးကိုကျွန်တော်တို့ကဖုန်းထဲကို install သွင်းရမှာဖြစ်ပါတယ် install သွင်းလိုက်ပါဒါဆိုရင်ဖုန်းထဲကိုကျွန်တော်တို့ install သွင်းနေပြီဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့က open ဆိုတာပေါ်လာပါလိမ့်မယ် open ကိုနှိပ်ရင် application စီကိုတန်းပြီးရောက်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ backing နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ screen ကနေပြီးတော့ပဲ application စီကိုဝင်ကြည့်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲမှာ application လေးရောက်လာပြီဖြစ်ပါတယ် application နဲ့ကိုဝင်လိုက်ပါခင်ဗျာသူ့ရဲ့ logo ပုံစံကကျွန်တော်တို့မြန်မာစာလုံးချဆိုတဲ့ပုံစံမျိုးပေါ်နေတာဖြစ်ပါတယ်ဒါကြောင့်မို့လို့ချလို့တော့မှအမည်တွင်နေဖြစ်ပါတယ်ဒီနေရာမှာ Instagram account ပေါ်လာတာဖြစ်ပါတယ် Instagram account ကိုတိုက်ရိုက်ဝင်ပြီးတော့ login ဝင်လို့ရပါတယ်ခင်ဗျာ Instagram account နဲ့ဝင်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေရာမှာ confirm လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော် send text message ဆိုတာကိုနှိပ်လိုက်ပါတယ်ကျွန်တော်စီကိုကုတ်ပို့လို့ရှိရင်ကျွန်တော်ပြန်ရိုက်ထည့်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကုတ်ပို့လာပြီဖြစ်ပါတယ်ဒါကို copy ယူပြီးရင်ကျွန်တော်တို့ဒီနေရာမှာပြန်ထည့်ရမှာဖြစ်ပါတယ်ဒီနေရာမှာ paste လုပ်ပြီးတော့ပြန်ထည့်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင် continue ကိုဆက်နှိပ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ application ကိုသုံးစွဲလို့ရပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ profile နေရာကိုရောက်လာမှာဖြစ်ပါတယ်ကျွန်တော်ကတော့ Instagram က import from Instagram ဆိုတော့ရွေးချယ်လိုက်ပါတယ်ဒါဆိုရင် Instagram က profile တိုင်းပဲဒီ Threads application မှာပေါ်လာမှာဖြစ်ပါတယ် continue ကိုဆက်ပြီးတော့နှိပ်ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာတော့ကျွန်တော်တို့ profile ကို public ထားလို့ရသလို private ထားလို့လည်းရပါတယ်ကျွန်တော်ကတော့ public ပဲရွေးပြီးတော့ continue ကိုဆက်ပြီးတော့နှိပ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ Instagram မှာရှိတဲ့ဒီ friend တွေအားလုံးပေါ်လာမှာဖြစ်ပါတယ် follower တွေအားလုံးပေါ်လာမှာဖြစ်ပါတယ်ဒီမှာ follow all ဆိုတာရွေးချယ်လို့ရသလိုတူးချင်းကိုလည်းပဲ follow လိုက်လို့ရပါတယ်ခင်ဗျာ search box နေရာမှာလည်းပဲကျွန်တော်တို့ထင်ရှားတဲ့ creator တွေကိုရိုက်ပြီးတော့ရှာပြီးတော့ကျွန်တော်တို့ follow လိုက်ထားလို့ရပါတယ်ခင်ဗျာဒီနေရာကိုရောက်လာရင်တော့ join threads လို့ခေါ်တဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ဒီ application ရဲ့ကျွန်တော်တို့ new feed လို့ဟာမျိုးရောက်လာပြီဖြစ်ပါတယ်ခင်ဗျာဟောဒီနေရာကကျွန်တော်တို့ profile နေရာဖြစ်ပါတယ် post တင်မယ်ဆိုရင်လည်းဒီနေရာလေးမှာခဲတံပုံလေးနဲ့ကျွန်တော်တို့က post တင်လို့ရပါတယ်ဥပမာ hello how are you ဆိုပြီးတော့ကျွန်တော်ရေးလိုက်ပါတယ်
ဒီနေရာမှာကျွန်တော် logo လေးကိုထည့်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာအလောင်းကိုခွင့်ပြုပေးလိုက်ပါခင်ဗျာဒါဆိုကျွန်တော် gallery ရဲ့ပုံတွေကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ဒီနေရာ logo လေးတစ်ခုကိုထည့်လိုက်မှာဖြစ်ပါတယ်ဟုတ်ကဲ့ဟောဒီ logo လေးကိုကျွန်တော်တင်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော် post တင်လိုက်မှာဖြစ်ပါတယ်ခင်ဗျာဒါမိတ်ဆွေတို့ကိုနမူနာ post တင်နည်းကိုပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင် post တင်ပြီးဖြစ်ပါတယ်ခင်ဗျာဒီဘောကမြင်းနှကြောင်ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ setting နေရာကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ privacy ကိုဝင်ပြီးတော့ကျွန်တော်တို့ private profile အနေနဲ့ထားရင်လည်းပဲကျွန်တော်တို့ရပါတယ်ခင်ဗျာကျွန်တော်ကတော့ဒါ private profile မထားပါဘူး public မှာထားပါတယ်ခင်ဗျာဟုတ်ကဲ့ဒီယောက်ကမှန်ဘလူးနေရာလေးကိုထောက်ပြီးတော့လဲကျွန်တော်တို့ဒီ creator တွေကိုနှစ်သက်တဲ့ creator တွေကို follow လိုက်ထားလို့ရပါတယ်ခင်ဗျာမိတ်ဆွေတွေကိုလည်းပဲရှာဖွေလို့ရနိုင်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့ရှာလို့အမည်တွင်နေဖြစ်တဲ့ Instagram ကအသက်ထုတ်လုပ်လိုက်တဲ့ THREADS thread လို့ခေါ်တဲ့ application လေးကိုဘယ်လိုအသုံးပြုရမလဲဆိုတာမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ